2020ခုနှစ်နွေရာသီမှာအမဝန်နဲ့ကျမဗီဒီယိုတွေအယောင်ချိန်နဲ့အလုပ်လုပ်ကြတယ်။ကျမကအဖွဲကောင်းဆောင်ဖြစ်ပြီးတာဝန်တွေခွဲပေးရတော့ကျမရုပ်ရှင်တွေကိုကြီးကြပ်နေတုန်းမှဂီတဗီဒီယိုတွေကိုအမဝန်ကိုတာဝန်ယူခိုင်းလိုက်တယ်။အရင်ကရုပ်ရှင်တော်တော်များများကိုကို့ဘာသာလုပ်ခဲ့တော့အယောင်ချိန်တာကိုလည်းကျမဘာသာချိန်နိုင်မယ်လို့ပဲထင်ခဲ့တာ။အမဝန်လည်းရုပ်ရှင်တွေအယောင်ချိန်ဘူးပင်မဲ့သူ့ထက်ကျမကပိုအလေးချင်းရှိလို့သူမပါလဲရပါတယ်ပေါ့လေ။ဒါအပြင်ကို့ဘာသာတယောက်တည်းလို့တော့ကျမပဲချီးကျူးခံရမှာဒါမှကျမရဲ့အစွမ်းအစတွေပေါ်ထင်ပေါ်လာပြီးညီအကိုမောင်နှမတွေကအထင်ကြီးလာမှာရုပ်ရှင်အယောင်ချိန်တာကိုကျမကောင်းကောင်းလော်ဝဲကြီးအုပ်ဖို့ရုပ်ရှင်အလုံးမှာအချိန်ပေါ်ရအောင်အမဝန်ကိုဂီတဗီဒီယိုတွေကြီးကြက်ခိုင်းဖို့ခေါင်းဆောင်ကိုကျမတောင်းဆိုလိုက်တယ်ခေါင်းဆောင်ကကျမအကြံကိုသဘောတူခဲ့တယ်အော်နောက်ပိုင်းမှာအယောင်မချိန်ထားပဲဇက်ကွက်တွေပုံနေတာကြောင့်ကျမအလုပ်တာဝန်ပိုတိုးလာတယ်။မပြီးသေးတဲ့ဇက်ကွက်တွေအချိန်မီပြီးအောင်စူးစမ်းရင်နေ့တိုင်းအချိန်ပိုလုပ်ခဲ့တယ်။တခါတလေညတကောင်ထိကျမအလုပ်လုပ်နေတော့မှအမဝန်ဆော့ဆော့အိတ်သွားတာတွေ့တယ်။မနေ့ဆိုလည်းကျမသူ့ထက်ပိုဆော့ပြီးထားရတယ်။ကျမပင်ပန်းလိုက်တာလေ။ဒါပေမဲ့အမဝန်ကိုကျမရဲ့ဝန်ကိုခွဲမပေးချင်ခဲ့ဘူး။သူ့ပါလာရင်ရုပ်ရှင်ကုန်ပြူမှတ်တမ်းကအယောင်ချိန်သူနေရာမှာနာမည်တစ်ခုဖြစ်နေမှာပေါ့လို့တွေးခဲ့တယ်။ကျမနာမည်ပဲပါနေရာကနေအမဝန်နာမည်ထပ်ထည့်လိုက်လို့ညီအကိုမောင်နှမတွေကတေချာပေါက်ကျမကိုဆွမ်းဆောင်ရင်ညံ့တယ်လို့ထင်သွားရင်ရှက်စရာကြီးလေ။တခါတလေတွေးမိတယ်။အမဝန်ကိုကိုကွင်းပေးလိုက်ရင်လောက်ရတာပုံမြန်သွားမယ်အရန်လက်အလုံးမများတော့တယ်လို့တယောက်တည်းလောက်တာထက်ရလက်တွေပိုကောင်းမှာပဲလို့ပေါ့။ဟုတ်တယ်တိုင်မဲ့သူနဲ့အတူချီချူးခံရဖို့တွေးတဲ့အခါကျမမကြင်မနဲ့ဖြစ်သွားရောတွေးမိတယ်ထားလိုက်ပါပြီးအောင်နည်းနည်းပိုကျိုးစားလိုက်မယ်လို့ပေါ့ဒီလိုနဲ့ပဲအမဝန်ကိုရုပ်ရှင်အယောင်ချိန်ရမှာပြီးမပါခဲ့ဘူးအဲ့ဒီတော့ကအမဝန်ဟာသူ့တာဝန်မှာဝန်တာမထမ်းမှုဆိုပြီးသူ့ကိုမိသားရာပြုတ်ပေးဖို့တောင်းဆိုကြောင်းညီမတယောက်ကလာမပြောခင်အထိကျမကိုကိုကိုမတုံ့သက်မိဘူးရှုပ်တရက်အမဝန်ဝန်တာမထမ်းတာကငါနဲ့ပါဆိုင်လို့လေငါနေတိုင်းအလုံးများနေပြီးသူ့မှာအချိန်ရှိမှန်းသိပေမဲ့ရုပ်ရှင်အယောင်ချိန်ရမှာတာဝန်မပေးခဲ့တော့သူ့မှာဘာမှလုပ်စရာမရှိတာပဲလို့တွေးမိတယ်ဒီလိုလုပ်တာမှန်မှန်ကြောင်းခက်ရရသဘောပေါက်လာပြီးရုပ်ရှင်တွေကိုကျမပဲအယောင်ချိန်ရင်နောက်ဆုံးမှဘုရားအိမ်တော်အလုပ်ကိုနှောင့်နှေးစီမှာမှန်သဘောပေါက်လာတယ်ဟုတ်တယ်ဒါပေမဲ့အချိန်နဲ့ပို့ပေးလိုက်ရင်ငါဖြည့်ရှင်းနိုင်ပါတယ်ဆိုတဲ့အတွေးနဲ့ဒီအတိုင်းထားလိုက်တော့တယ်ကျမရဲ့ရည်ရွယ်ချက်မှားမှန်သဘောပေါက်ပေမဲ့လက်မလွတ်နိုင်သေးဘူးကျမအယံနာကျင်ရတယ်ဒါကြောင့်ကျမရဲ့မှားရွေးတဲ့ရည်ရွယ်ချက်တွေကိုစွန့်လွတ်ရမှလမ်းပြဖို့ဖះစီစူတောင်းခဲ့တယ်တနေ့ဝိပုနေတော့ဖះနှုတ်ကပတ်တော်ဖတ်တဲ့ဗီဒီယိုကြည့်ရတယ်အနန္တတကုရှင်ဖះသခင်ပြောသည်မှာကောင်းဆောင်များနှင့်အမှုဆောင်များတွင်အလုတ်ဖော်များရှိပြီးမြည်သည့်တာဝန်ကိုမဆိုထမ်းဆောင်သောသူတိုင်းတွင်အလုတ်ဖော်တယောက်ရှိတော်လဲအန်တီခရစ်များသည်၎င်းတို့သည်အစွမ်းအစကောင်းရှိပြီးတာမန်လူများထက်ပို၍တော်သည်ထို့ကြောင့်တာမန်လူများသည်၎င်းတို့၏အလုတ်ဖော်ဖြစ်ရန်မထိုက်တန်ပဲအားလုံးက၎င်းတို့ထက်နှိမ့်ကြသည်ဟုယုံကြည်ကြသည်ဤအတွက်ကြောင့်အန်တီခရစ်များသည်အဆုံးအဖြတ်ပေးလိုပြီးအမှုကိစ္စများကိုအခြားမြည်သူနှင့်မျှမဆွေးနွေးလိုခြင်းဖြစ်သည်ဤသို့လှုပ်ဆောင်ခြင်းအပြင်၎င်းတို့သည်မိုက်မဲပြီးအည်အချင်းမရှိသည့်ပုံပေါ်သည်ဟု၎င်းတို့ထင်မြင်ကြသည်ဤသည်မှာအဘယ်သို့သောအမြင်မျိုးဖြစ်သနည်းအဘယ်သို့သောစိတ်တဘောဓာမျိုးဖြစ်သနည်းဤသည်မှာမာနထောင်လွှားသောစိတ်တဘောဓာတစ်ခုဖြစ်သလောအမှုကိစ္စများကိုသူတစ်ပါးတို့နှင့်ပူးပေါင်းဆောင်ရွက်ပြီးဆွေးနွေးခြင်းသည်၎င်းတို့ထံမှအဖြေကိုရှာဖွေပြီးမိကုံများမေးမြန်းခြင်းသည်တိတ်ခါမရှိဖြစ်ပြီးအောက်ကြသည်ကိုကိုကိုလေးစားမှုအားထိခိုက်စေခြင်းဖြစ်သည်ဟု၎င်းတို့ကထင်ကြသည်ထို့ကြောင့်၎င်းတို့၏မိမိကိုကိုလေးစားမှုအားကာကွယ်ရန်အတွက်ထိုသူတို့နှင့်ဆွေးနွေးဖို့မဆိုထားနှင့်၎င်းတို့လုံးသမျှတွင်ပွင့်လင်းမြင်သာမှုကိုခွင့်မပြုတကဲ့သို့အခြားလူများကိုလည်းမပြောပြပေအခြားလူများနှင့်ဆွေးနွေးခြင်းသည်သူတို့ကိုသူတို့အည်အချင်းမရှိဟုပြခြင်းဖြစ်သည်အခြားလူများဤထင်မြင်ချက်ကိုအစဉ်တောင်းခံခြင်းသည်တုံးအခြင်းဖြစ်ပြီးမိမိအတွက်စဉ်းစားနိုင်စွမ်းမရှိခြင်းဖြစ်သည်တ
တာဝန်တစ်ခုကိုပြီးမြောက်အောင်လှုပ်ဆောင်ရာတွင်သို့မဟုတ်ပြဿနာအချို့ကိုဖြေရှင်းရာတွင်အခြားလူတို့နှင့်အလုပ်လုပ်ခြင်းသည်၎င်းတို့အားအသုံးမဝင်သည့်ပုံစံပေါ်စေသည်ဟု၎င်းတို့ကထင်မြင်ကြသည်ဤသည်မှာ၎င်းတို့၏မာနထောင်လွှားပြီးအဓိပ္ပာယ်မရှိသောစိတ်ထားမဟုတ်သလားဤသည်မှာ၎င်းတို့၏ဖောက်ပြန်ပျက်စီးသောစိတ်တဘောဓာတ်မဟုတ်သလား၎င်းတို့အတွင်းရှိမာနထောင်လွှားပြီးမိမိကိုယ်ကိုအမှန်ထင်ခြင်းသည်တိတာလွန်သည်၎င်းတို့သည်တာမန်လူသားအကြောင်းပြချက်အားလုံးဆုံးရှုံးခဲ့ပြီးစိတ်မတည်ငြိမ်ပေ၎င်းတို့သည်အရေးအချင်းများရှိသည်အမှုကိစ္စများကိုမိမိတို့ဘာသာပြီးမြောက်စေနိုင်သည်သူတစ်ပါးတို့နှင့်ညှိနှိုင်းဆောင်ရွက်ရန်မလိုအပ်ဟုအစဉ်ထင်မြင်ကြသည်၎င်းတို့တွင်ဤသို့သောဖောက်ပြန်ပျက်စီးသည့်စိတ်သဘောထားများရှိသောကြောင့်၎င်းတို့သည်တဟဇာတာဖြစ်သောပူပေါင်းဆောင်ရွက်မှုကိုမရရှိနိုင်ကြပေ၎င်းတို့ကအခြားလူများနှင့်အလုပ်လုပ်ခြင်းသည်၎င်းတို့၏အာဏာကိုရော့စေပြီးပြိုကွဲစေသည်အလုပ်ကိုအခြားလူတို့နှင့်ဝိုင်းလုပ်သည့်အခါ၎င်းတို့၏ကိုယ်ပိုင်အာဏာသည်လျော့နှဲသွားသည်၎င်းတို့ကိုယ်တိုင်အတွက်ညီသည့်အရာကိုမျှမဆုံးနိုင်ပေဤသည်မှာတကယ်အာဏာမရှိခြင်းဖြစ်သည်ဟုအဓိပ္ပာယ်ရသည်၎င်းတို့အတွက်ကြီးမားသောဆုံးရှုံးမှုဖြစ်သည်ဟုယုံကြည်ကြသည်ထို့ကြောင့်၎င်းတို့တွင်မြည်သည့်အရာဖြစ်ပျက်ပါစေ၎င်းတို့သည်ယင်းကိုနားလည်ပြီးမြည်သူကင်တွေ့ရမည်ကိုသိသည်ဟု၎င်းတို့ကယုံကြည်လျင်အခြားမြည်သူနှင့်မျှမဆွေးနွေးပေ၎င်းတို့သည်ယင်းကိုဆက်လက်ထိန်းချုပ်လိုလိမ့်မည်၎င်းတို့သည်အခြားလူတို့ကိုပေးတည်ရမည်အစားအမားများကိုသာပြုလုပ်လိုကြသည်အခြားလူတယောက်နှင့်အာနာကိုမျှဝေရမည်အစားမှားယွင်းခြင်းသာဖြစ်လိုကြသည်အခြားလူတို့ကို၎င်းတို့အလုပ်အားဝင်ရောက်ဆွတ်ဖက်ခွင့်ပြုမည်အစားအထောက်ခံရခြင်းကိုသာပို၍နှစ်သက်ကြသည်ဤသည်မှာအန်တီခရစ်တူဖြစ်သည်၎င်းတို့သည်၎င်းတို့၏အာနာကိုအခြားတယောက်ယောက်နှင့်မျှဝေမည်အစားဖျားအိမ်တော်ဤအကျိုးစီးပွားကိုသာထိခိုက်စေမည်ဖျားအိမ်တော်ဤအကျိုးစီးပွားကိုသာအလောင်းအစားလုပ်မည်၎င်းတို့သည်အလုတ်အစိတ်အပိုင်းတစ်ခုသို့မဟုတ်အချို့ကိစ္စများကိုကင်တွယ်သည့်အခါတွင်အယူဝါဒအချို့ကို၎င်းတို့နားလည်ပြီး၎င်းတို့ကိုယ်တိုင်လုတ်ကင်နိုင်စွမ်းရှိသည်၍အခြားမြည်သူနှင့်မျှပူးပေါင်းဆောင်ရွက်ရန်မလိုအပ်ဟုထင်မြင်ကြသည်တယောက်တည်းဆောင်ရွက်ပြီးပြီးမြောက်သင့်သည်ဤသည်ကသာ၎င်းတို့ကိုအရေးအချင်းရှိစေသည်ဟုထင်ကြသည်ဤအမြင်မှာမှန်ကန်သလား၎င်းတို့သည်စီမင်းများကိုချိုးဖောက်ခြင်းရှိမရှိကို၎င်းတို့မသိကြပေ၎င်းတို့သည်မိမိတို့၏တာဝန်များကိုမဖြည့်ဆည်းပေထို့ကြောင့်ဖျားသခင်ဤစေခိုင်းချက်ကိုအပြီးမတတ်နိုင်ဘဲအစေခံခြင်းသာပြုလုပ်ကြသည်တာဝန်ထမ်းဆောင်ရာတွင်တမာတရားစီမင်းများကိုရှာဖွေရမည်အစား၎င်းတို့၏အတွေးများရည်ဝဲချက်များနှင့်အညီအာနာကိုအတုံးချသည်ကြွားဝါသည်မိမိတို့ကိုယ်ကိုထုတ်ဖော်ပြကြသည်၎င်းတို့၏အလုပ်ဖော်သည်ညီသူဖြစ်စေညီသည့်အရာကိုလှုပ်ဆောင်သည်ဖြစ်စေကိစ္စများကိုညီသည့်အခါမျှမဆွေးနွေးလိုပေ၎င်းတို့သည်မိမိတို့ဘာသာဆောင်ရွက်လိုကြသည်အစဉ်သဖြင့်အစုံအဖြတ်ပေးခွင့်ရရှိလိုကြသည်၎င်းတို့သည်အမှုကိစ္စများလှုပ်ဆောင်ရန်အတွက်တိတိတာတာပင်အာနာကိုစော့ကစားနေပြီးအာနာကိုအတုံးပြုနေခြင်းဖြစ်သည်အန်တီခရစ်အားလုံးသည်အာနာကိုချစ်သည်၎င်းတို့သည်ဂုံအစင်အတန်းရှိသောအခါအာနာကိုပို၍ရခြင်းသည်အန်တီခရစ်များသည်အာနာကိုပိုင်ဆိုင်သောအခါကြွားဝါတတ်ကြသည်မိမိတို့ကိုယ်ကိုပြာစားဝင့်ဝါကြသည်လူအစုအဝေးထဲတွင်ထင်ပေါ်လိုကြသည်ထို့ကြောင့်အန်တီခရစ်များသည်အာနာနှင့်အစဉ်အတန်းကိုဆွဲလန်းပြီးယင်းကိုမြည်သည့်အခါမျှလုံးဝစွန့်လွတ်မည်မဟုတ်ပေ။အာမင်။အာမင်။ဖယားနှုတ်ကပတ်တော်မှာအန်တီခရစ်တရားမာနထောင်လွှားတဲ့စိတ်တော်ရရှိပြီးသူများနဲ့မပူပေါင်းတာတွေ့ရတယ်။သူများနဲ့အလုံးမျှလို့ရင်အရေးချင်းမရှိပုံပေါ်မယ်။အာနာနဲ့ပြီးသူများလေးစားတာခံရမှာမဟုတ်ဘူးလို့ထင်တယ်။ဒါကြောင့်အခြားလူတွေနဲ့အလုံးမြလောက်တာထက်ဖျားအိမ်တော်အကျိုးကိုထိခိုက်ခွင့်ပြုကြမှာပဲမှန်နေပြန်သုံးသက်ကြည့်လိုက်ရင်ကျမလည်းအတူတူပဲလေအမဝံကိုရုပ်ရှင်အယောင်ချိန်ရမှာမပါစေချင်တာကသူ့ပါဝင်မှုကြောင့်ကျမကအရေးချင်းမပြည့်သလိုဖြစ်နေမှာကျမပုံရိပ်ထိခိုက်မှာဆိုလို့
တယောက်တည်းလှုပ်ခဲ့တာအကျိုးဆက်အနေနဲ့ကျမလက်ပန်းကျပြီးအလောက်ကနှောင့်နှေးသွားတယ်တကယ်ကိုမာနထောင်လွားပြီးရှုပ်တိမဲ့လွန်တာဖះအိမ်တော်မှာဘာအလုံးမစိုးတယောက်တည်းလှုပ်လို့မရဘူးလူတိုင်းကအကူအဖော်လိုပြီးဘသူမှမပြည့်စုံလို့ညီအကိုမောင်နှမတွေကအလုပ်ပြီးဖို့ဝိုင်းပြီးအတူတူလှုပ်ဖို့လိုတယ်သူတို့အစွမ်းစမြင့်ပါစေ၊စုကျေးဇူးနဲ့ပါရမီတွေရှိပါစေ၊လူတိုင်းအားနည်းချက်ချုံရင်းချက်ရှိသလိုတောင်ဝင်ထမ်းဆောင်ရမှာကိုကိုကိုစွန့်လွတ်ပြီးဖျားခိုင်းတာကိုပဲတွဲဘက်တွေနဲ့ပြီးမြောက်အောင်ပူပေါင်းလှုပ်ဆောင်တတ်ရမယ်။ဟုတ်တယ်။ဒါပေမဲ့ကျမကမာနကြီးလွန်းခဲ့တယ်။တောင်ဝင်မှာရည်မှန်းချက်ကြီးသလိုချီးကျူးသမျှခံချင်ပြီးတခြားလူတွေကိုလေးစားစေချင်ခဲ့တယ်။ဒါကြောင့်ဘသူနဲ့မှတွဲမလုပ်ဘူး။လူတွေပူပေါင်းနှောက်ယှက်ခွင့်ပေးဖို့ထက်ဖျားအိမ်တော်အလုပ်ကိုနှောင့်နှေးစေတယ်။ဒီလိုလုံးနေတာကကောင်းတဲ့လုံရက်တွေတိုးပွားနေတာမဟုတ်ဘူးမကောင်းမှုတွေလုံးနေတာဒါဝသဘောပေါက်တော့ဝမ်းနေလုံးလို့ဖះထံမှာဆူတောင်းခဲ့တယ်ဖះသခင်ကျမကမာနထောင်လွားပါတယ်စင်ကြင်တုံတရားလည်းမရှိပါဘူးဖောက်ပြန်ပြက်စီးတဲ့စိတ်သဘောထားနဲ့တာဝန်ကိုမလုပ်ချင်ပဲနှောင့်နှားရကြပါတယ်ကျေးဇူးပြုပြီးကိုကိုကိုတည်အောင်လမ်းပြပါလို့တနေ့ကျမရဲ့အခြေအနေနဲ့ဆက်နွယ်တဲ့ဖျားနှုတ်ကပတ်တော်တွေကိုရှာနေခဲ့ပြီးဒီစာပိုက်ကိုတွေ့ခဲ့တယ်။တာဝန်ကိုကောင်းစွာထမ်းဆောင်ရမည်တို့ပြုရမည်နီ။စိတ်နှလုံးအာအိမ်အကျွေးမဲ့ဖြင့်ထမ်းဆောင်ရမည်။ထို့သောလှုပ်ဆောင်ခြင်းကတာဝန်ထမ်းဆောင်ခြင်း၌မိမိအတွေ့အာလုံးကိုထားရှိခြင်းအခြားအရာများလွှမ်းမိုးခွင့်မပေးခြင်း၎င်းတို့ရှိသောအာအိမ်ကိုအသုံးချခြင်းမိမိ၏အစွမ်းအလုံးစုံကိုသုံးခြင်းမိမိ၏အစွမ်းအစစုကျေးဇူးအားသာချက်နှင့်တာဝန်ခံယူရန်မိမိတို့နားလည်သည်များကိုယူလာခြင်းဖြစ်၏။တင်သည်နားလည်လက်ခံပြီးကောင်းသောစိတ်ကူးရှိလျင်ရင်းကိုတခြားလူနှင့်ဆက်သွယ်ပြောဆို၍ရင်းမှာတားအားစာတားဖြစ်စွာပူပေါင်းဆောင်ရွက်ခြင်းတည်း။ရင်းမှာတင်၏တာဝန်ကိုကောင်းစွာကျေနပ်စရာဆွမ်းဆောင်ပုံဖြစ်၏။အလုပ်အားလုံးကိုအစဉ်သင်ဆောင်ပြီးတာဝန်ယူလုပ်ဆောင်လိုကအခြားသူများအစာတင့်ကိုတင်ပြလျင်တင့်တာဝန်ကိုထမ်းဆောင်ခြင်းလော။အနာရှင်စနစ်ဖြစ်ပြီးကြောဝါနေခြင်းဖြစ်၏ဆိုးရုပ်သောအပြုတ်မှုဖြစ်ပြီးတာဝန်ထမ်းဆောင်ခြင်းမဟုတ်ပေမိမိရှိအားတာချက်စုကျေးစုများပါရမီမြင့်များဖြစ်စေညီသူများအလုပ်အလုံးကိုတာဝန်မယူနိုင်ပေအသင်းတော်အလုပ်ကိုကောင်းစွာလုပ်လို့လျင်တာဟာဇာတာဖြစ်စေရန်တည်ယူရမည်တာဟာဇာတာဖြစ်စွာပူပေါင်းဆောင်ရွက်ခြင်းသည်တာဝန်ထမ်းဆောင်ခြင်း၏စိမြင့်ဖြစ်၏တင်သည်တင့်စိတ်နှလုံးအားအင်ရှိသမျှတင်ဤသစ္စာရှိမှုကိုအသုံးချပြီးတင်လုံးနိုင်သည့်အရာရာတိုင်းအားပေးဆက်လျင်တင့်တာဝန်ကိုတင်ကောင်းစွာထမ်းဆောင်နေခြင်းဖြစ်၏တင့်တွင်အတွေ့သို့မဟုတ်စိတ်ကူးတစ်ခုရှိလျင်အခြားသူများသို့ပြောလော့ထိတ်မထားနှင့်လျှို့ဝှက်မထားနှင့်အခြားလူတို့ဤထင်မြင်ချက်များကိုလည်းအရေးစိုက်ပါမှန်ကန်သောသူဤစိတ်ကူးကိုလက်ခံပြီးလိုက်နာရမည်အိန္ဒိယဖြင့်တာအားစာတာဖြစ်စွာပူပေါင်းဆောင်ရွက်နိုင်ပြီးတင်ဤတာဝန်ကိုသစ္စာရှိစွာထမ်းဆောင်ခြင်းလည်းဖြစ်၏တင့်တာဝင်ကိုထမ်းဆောင်ရဲ့အရာရာကိုတင့်တာဝင်မယူရပေအလွန်ပင်မန်းစွာအလုံးမလုံးရပေထူးခြားမနေပဲတပွင့်နှဲသောပန်းမဖြစ်ရတားစာတားဖြစ်စွာပူပေါင်းမုံကိုတင်ယူရမည်တင့်တတ်နိုင်သမျှလှုပ်ဆောင်ရမည်တင့်တာဝင်ကိုဖြစ်စီရမည်တင့်အားအိမ်အလုံးစုံကိုတုံးရမည်ရင်းမှာတာဝင်ထမ်းခြင်း၏အဓိပ္ပာယ်ပင်ရှားလက်တစ်ခုကိုရရှိရန်တင့်တွင်ရှိသောအစွမ်းနှင့်အလင်းအားလုံးကိုထုတ်ပေါ်ပြခြင်းဖြစ်သည်ရင်းမှာလုံလောက်သည်အစဉ်တစ်ပြည့်ကြောဝါပြီးအစင်းမြင့်ပုံရသောအရာများကိုမပြောနှင့်သူတစ်ပါးတို့ကိုမဆက်ကျင်နဲ့အခြားလူတို့ကိုနားထောင်ပြီး၎င်းတို့၏အာသာချက်များကိုရှာဖွေတွေးရှိဖို့အာရုံစိုက်လော့တာဟာစာတာဖြစ်စွာပူပေါင်းရာ၌လွဲကူလာမည်တင်သည့်အစဉ်ကြောဝါပြီးတင်ပြောသည့်အတိုင်းဖြစ်စေလျင်တာဟာစာတာဖြစ်စွာပူပေါင်းနေခြင်းမဟုတ်ရှင်းမှအဘယ်နည်းအခြားသူကိုအနှောက်အယှက်ဖြစ်စေပြီးနှိမ့်ကြစေ၏ရှင်းကိုလှုံ့ဆော်ခြင်းသည်စာတန်၏နေရာတွင်လှုံ့ဆော်ခြင်းဖြစ်သည်တာဝန်ထမ်းဆောင်ခြင်းမဟုတ်ပေအခြားသူတို့ကိုနှောက်ယှက်ပြီးနှိမ့်ကြစေလျင်တင်မီမြအားစိုက်ထုတ်ပါစေမိမြဂရုစိုက်ပါစေဖခင်ကအမတ်ရမည်မဟုတ်အာမင်အာမင်ဖခင်နှုတ်ကပတ်တော်ကိုတွေးဆရင်းနဲ့ကျမရှက်မိတယ်ဖခင်နှုတ်ကပတ်တော်ကကျမအခြေအနေကိုထုတ်ဖော်တယ်ကြွားပြီးအခြေခိုင်မိုးနဲ့အထင်ကြီးခံရဖို့ရုပ်ရှင်အယောင်ချိန်တာအမဝံကိုပောက်ခွင့်မပေးဘဲတယောက်တည်းလှုပ်ချင်တယ်ရုပ်ရှင်အယောင်ချိန်တာတယောက်တည်းလုံနေကြမို့ချီကျူးခံရရင်အမဝံကလူသွားမှစိုးမိတယ်ဒါဆိုဘသူကမှကျမကိုလေးစားမှမဟုတ်တလို့မကြွားရတော့ဘူးငါဘေးရောက်သွားမလားပေါ့
ရှုံးရှင်အတွက်အယောင်ချိန်နဲ့အလောက်ကများတော့တယောက်တည်းလုပ်ရင်ကြန့်ကြလို့အမပါဝင်ရင်အလုံးမြန်မြန်ပြီးပြီးရလက်တွေပိုကောင်းမှန်မှန်သိပေမဲ့အဖွဲတဲကအလုံးအများစုကကျမလက်ထဲမှာရှိလို့အမကအားနေပြီးအလုံးမရှိသလိုအခြေအနေဖြစ်နေမှန်သိပေမဲ့ကျမရဲ့တာဝန်ကိုသူ့ကိုလုံးဝခွဲမပေးဘူးအရေးပါတဲ့ပံ့ပိုးမှုပေးရုံနဲ့မကနီးပညာကျွမ်းကျင်မှုတော်ရာလဲတက်တည်ပြကျင်လို့အလုံးအလုံးကိုပဲလှုပ်ချင်တယ်တစ်ချိန်လုံးကျမတွေးနေခဲ့တာကကျမတိတ်ခါနဲ့အစဉ်အတန်းပဲကိုဖះအိမ်တော်ရဲ့အလုပ်ကိုမစင်စားခဲ့တယ်လို့ကျမအမရဲ့ခန်းစားချက်တွေကိုလည်းဂရင်းမဆိုင်ခဲ့ဘူးကျမကတကယ်ကိုလူသဘာဝမရှိတာပါအပြင်းမဲမှာတော့ဝင်းတုတ်ထန်းဆင်းရဲဒုက္ခခက်အဖိုးခပေးနိုင်တယ်လို့နေတိုင်းစောစောထပြီးစူးစမ်းအလုပ်လုပ်ခဲ့ပေမဲ့တကယ်တော့ကို့အတွက်အားထုတ်ပြီးကို့ရင်မှန်ကန်တဲ့ဆန္ဒတွေကိုဖြည့်ဆည်းနေတာအဖန်စင်းကတယောက်အနေနဲ့တာဝန်ကိုဖြည့်ဆည်းနေတာမဟုတ်ပဲကို့တာဝန်ကိုလုံးနေတာပဲဆိုတော့အကြောင်းပြချက်အမှနဲ့ဖះအိမ်တော်အလုပ်ကိုနှောက်ရှက်နေတာအော်နောက်ပိုင်းဖះနှုတ်ကပတ်တော်နှစ်ပိုက်ကိုတွေ့တယ်အဲ့ဒီဗီဒီယိုကိုကြည့်ရအောင်အနန္တတကုရှင်ဖះသခင်ပြောသည်မှာလူသားတို့အားဖះသခင်တောင်းဆိုသောအရာသည်အလုတ်တာဝန်များကိုအရေးအတွက်တစ်ခုထိပြီးစီးနိုင်စွမ်းရှိခြင်းသို့မဟုတ်အေယာမတာဝန်ယူမှုများကိုပြီးမြောက်ခြင်းမဟုတ်တကဲ့သို့ကိုတော်သည်၎င်းတို့အားတာဝန်ကြီးတစ်ခုခုကိုစတင်ပြုလုပ်စေလိုသည်လည်းမဟုတ်ပေဖျားသခင်ကလိုချင်သည်မှာလူတို့သည်လက်တွေ့ကြသောနီလန်းဖြင့်၎င်းတို့တက်နိုင်သမျှအားလုံးကိုလုံနိုင်စွမ်းရှိရန်နှင့်ဖျားသခင်၏နှုတ်ကပတ်တော်များနှင့်အညီနေထိုင်ရန်ဖြစ်သည်ဖျားသခင်သည်တင့်ကိုကြီးမြတ်ခြင်းသို့မဟုတ်မြင့်မြတ်ခြင်းရှိစေလိုသည်မဟုတ်တကဲ့သို့သူသည်တင့်အားအံ့ဩဖွယ်ရာတစ်ခုခုကိုဖြစ်ပွားစေလိုသည်လည်းမဟုတ်ထို့ပြင်တင့်အထဲ၌နှစ်လူပွဲအံ့အားတင့်စရာများကိုတွေ့လိုခြင်းလည်းမဟုတ်ပေထို့သို့သောအရာများကိုမြင်တွေ့လိုသည်လည်းမဟုတ်ပေကိုတော်သည်ထိုကဲ့သို့သောအရာများကိုအလိုရှိသည်မဟုတ်ပေဖျားသခင်လိုအပ်သမျှမှာသူ၏နှုတ်ကပတ်တော်များနှင့်အညီတီကြီးခိုင်မာစွာတင်လက်တွေ့လှုပ်ဆောင်ဖို့ဖြစ်သည်ဖះနှုတ်ကပတ်တော်များကိုတင်နားထောင်သည့်အခါတင်နားလည်ခဲ့သည့်အရာကိုလှုပ်ဆောင်ပါတင်သဘောပေါက်သည့်အရာကိုဆောင်ရွက်ပါတင်မြင်ခဲ့ပြီးသည့်အရာကိုတတိယပါထို့နောက်တွင်အချိန်ကျသောအခါဖះသခင်ပြောသည့်အတိုင်းလက်တွေ့လှုပ်ဆောင်ပါဤသို့ဖြင့်ဖះသခင်၏နှုတ်ကပတ်တော်များသည်တင်၏အသက်ရှင်နေထိုင်မှုနှင့်တင်၏အသက်တာဖြစ်လာစေရန်ဖြစ်သည်ဤအကြောင်းကြောင့်ဖျားသခင်စိတ်ကြည်နှက်လိမ့်မည်တင်သည်နာမည်ဂုံတရင်ကြီးမှုမြင့်မြတ်မှုနှင့်ဂုံတိတ်ခါကိုအစင်ရှာဖွေနေသည်တင်သည်ဂုံအတရေကိုအစင်ရှာဖွေသည်ဖျားသခင်သည်၎င်းအဖြစ်ကိုတွေ့ပါကမိတို့ခံစားရမည်နီကိုတော်သည်၎င်းကိုဆက်ဆုပ်ပြီးမကြည့်လိုပေတင်သည်နာမည်ဂုံတရင်ကြီးမှုမြင့်မြတ်မှုစသောအရာများနောက်ကိုလိုက်လေလေဖြစ်ပြီးအခြားသူများထက်တာလွန်သောအောင်မြင်သောထူးကျွန်သောဂယုပြုထိုက်သောသူဖြစ်လိုလေလေဖျားသခင်သည်တင့်အားဆက်ဆုပ်လေလေဖြစ်သည်တင်သည်တင့်ကိုတင်ဆန်းစစ်ခြင်းမရှိလင်ဖျားသခင်သည်တင့်ကိုဆက်ဆုပ်ယွန်ရှာပြီးစွန့်ပြစ်လိမ့်မည်ဖျားသခင်ဆက်ဆုပ်သောသူမဖြစ်လေနှင့်ဖျားသခင်ချစ်သောသူတို့ဖြစ်အောင်နေလော့ဤသို့ဆိုလင်ဖျားသခင်၏ချစ်ခြင်းမြတ်တာကိုအကျဉ်သူသည်မိတို့ရရှိနိုင်သနည်းသမားတရားကိုမှန်မှန်ကန်ကန်လက်ခံခြင်းအပြင်ဖန်ဆင်းခံတဦးဤနေရာတွင်ယက်တီခြင်းအပြင်ယိုသားသောသူတဦးဖြစ်ပြီးမိမိဤတာဝန်များကိုထမ်းဆောင်ဖို့ဖျားနှုတ်ကပတ်တော်အပေါ်ခိုင်မာစွာမိခိုခြင်းအပြင်ပြီးလင်စစ်မှန်သောလူသားပုံသဏ္ဍာန်ကိုအသက်ရှင်နေထိုင်ခြင်းအပြင်ဖြစ်ပေသည်ဤသည်မှာလုံလောက်ပေသည်ရည်မှန်းချက်များဖြစ်စေအခြေအမြင့်မရှိသောစိတ်ကူးရင်မျှော်မှန်းချက်များကိုဖြစ်စေစိတ်ထဲမထည့်ထားလေနဲ့ကြော်ကြားမှုအကျိုးအမြတ်နဲ့ဂုံအစင်အတန်းတို့ကိုမရှာဖွေနဲ့သို့မဟုတ်လူကြားထဲတွင်ထင်ပေါ်အောင်မလုပ်နဲ့ထို့ပြင်လူသားတို့အလဲတွင်တာလွန်ပြီးအခြားသူများအား၎င်းတို့ကိုကိုးကွယ်စေသည့်ထင်ရှားကြော်ကြားသူတဦးသို့မဟုတ်စွမ်းအားရှင်တဦးဖြစ်ဖို့မကြိုးစားနဲ့ယင်းမှာဖောက်ပြန်ပြက်စီးသောလူသားမျိုးနွယ်၏အလိုဆန္ဒဖြစ်ပြီးယင်းမှာစာတန်လျှောက်သောလမ်းကြောင်းဖြစ်သည်။
ဖျားသခင်သည်ထိုတို့သောဖန်ဆင်းခံလူသားများကိုမကယ်တင်ပေ။အကယ်၍လူအချို့ကကြော်ကြားမှုအကျိုးအမြတ်များနှင့်ဂုဏ်အစဉ်အတန်းတို့ကိုလိုက်စားဆဲဖြစ်ပြီးနောင်တရဖို့ငင်းဆန်နေဆဲဖြစ်ပါက၎င်းတို့အတွက်ကုစားမှုမရှိပေ။ပြီးလျင်၎င်းတို့အတွက်အဆုံးသက်တစ်ခုတည်းသာရှိသည်တုတ်တင်ဖယ်ရှင်းခံရဖို့ဖြစ်ပေသည်။လူတအူး၏အကျင့်များကိုကောင်းသည်ဆိုးသည်ဟု၍အကဲဖြတ်သောစံနှုန်းမှအဘယ်နည်းယင်းမှာ၎င်းတို့သည်၎င်းတို့၏အတွေးများဖော်ပြချက်များနှင့်အပြုအမူများ၌တမန်တရားကိုလက်တွေ့လှုပ်ဆောင်ခြင်းနှင့်တမန်တရားစစ်မှန်မှုအတိုင်းအသက်ရှင်နေထိုင်ခြင်းအကြောင်းတည်တည်ခံချက်ရှိမရှိအပေါ်မူတည်၏အကယ်၍သင်၌ဤစစ်မှန်မှုမရှိပါကသို့မဟုတ်ဤအရာအတိုင်းအသက်ရှင်နေထိုင်ခြင်းမရှိပါကသင်သည်မကောင်းမှုပြုသူဖြစ်သည်မှာတန်တရားဖြစ်ဖွယ်မရှိ။ဖျားသခင်ကဒုစရိုက်ပြုသူများကိုအဘယ်သို့မြင်သနည်း။တင့်အတွေးများနှင့်အပြင်ပန်းအပြုမှုများကဖျားသခင်အတွက်တက်တည်မခံတကဲ့သို့ယင်းတို့ကစာတန်အားအဆက်ကွဲစေခြင်းသို့မဟုတ်စာတန်အားအနိုင်ယူခြင်းလည်းမပြုချေ။ထို့အစားဖျားသခင်ကိုသူတို့အဆက်ရစေပြီးဖျားသခင်ကိုအဆက်ရစေသည့်လက္ခဏာများနှင့်ပွားထနေသည်။သင်သည်ဖျားသခင်အတွက်တက်သေးခံနေခြင်းမရှိဖျားသခင်အဖို့မိမိကိုယ်ကိုအတုံးခံနေခြင်းမရှိတကဲ့သို့ဖျားသခင်အတွက်သင်ဤတာဝန်နှင့်ဝတ္တရားတို့ကိုဖြည့်ဆည်းနေခြင်းလည်းမရှိပါဘီထို့အစားသင်ကိုယ်ပိုင်အကျိုးအတွက်သင်ပြုမူနေသည်သင်ကိုယ်ပိုင်အကျိုးအတွက်ဆိုသည်မှာမြည်သည့်အရာကိုဆိုလိုသည်။အတိအကျဆိုလျင်စာတန်အတွက်ကိုဆိုလိုသည်ထို့ကြောင့်နောက်ဆုံးတွင်ဖျားသခင်ကအတ္တမအမှုကိုပြုတော်သူတို့ငါထံမှဖယ်ကြဟုဆိုလိမ့်မည်ဖျားသခင်၏အမြင်တွင်ကောင်းမှုများကိုသင်မပြုလုပ်သေးဘဲတကယ်တမ်းတွင်သင်အမှုအကျင့်မှာဆိုးရုံမှုသို့ပြောင်းသွားပြီဖြစ်သည်ဖျားသခင်၏လက်ခံမှုကိုမရရှိနိုင်မည်အပြင်သင်သည်စီရင်ခြင်းခံရလိမ့်မည်ဖျားသခင်၌ထိုသူသောယုံကြည်မှုရှိသည့်သူတဦးသည်အဘယ်အရာကိုရရှိဖို့ကြိုးစားသနည်းထိုသူသောယုံကြည်မှုသည်အစုံ၌အချီးနှီးဖြစ်မည်မဟုတ်လောအာမင်ဖယားနှုတ်ကပတ်တော်ရေကနေသူ့အလိုတော်ကိုနားလည်သွားတယ်လူသားအပေါ်ဖယားရဲ့တတ်မှတ်ချက်တွေကရိုးရှင်းပါတယ်ကြီးမားတဲ့အရာတွေကိုလုပ်ဖို့ကဘာတုံလောက်စေတဲ့လှုပ်ဆောင်ချက်တွေလုပ်ဖို့ဖယားကမလိုအပ်တယ်လို့ထူးခြားပြီးကြီးမြတ်ဖို့လည်းမတောင်းဆိုဘူးအဖန်ဆင်းကလူတယောက်ရဲ့နေရာမှာပဲကျမတို့ကိုရက်တည်စေချင်တာ။တမာတရားကိုလိုက်စားလို့တာဝန်ကိုအစွမ်းကုန်ထမ်းဆောင်ပြီးဖယားနှုတ်ကပတ်တော်ကိုလိုက်နာစေချင်တာ။ဟုတ်တယ်။နောက်ကျမနားလည်သွားတယ်။ဖယားကတာဝန်မှာအရေးအချင်းပြည့်မီခြင်းရှိမရှိစွမ်းဆောင်မှုနဲ့ပံ့ပိုးမှုပမာဏကိုမကြည့်ပဲကိစ္စတွေလုပ်ဖို့ရည်ရွယ်ချက်နဲ့စမှတ်တွေကဖယားအလိုတော်ကိုအလေးထားခြင်းနဲ့အစွမ်းကုန်လုပ်ခြင်းရှိမရှိနဲ့ပဲအကဲဖြတ်တာပါ။မှန်ကန်တဲ့ရည်ရွယ်ချက်ရှိပြီးမှန်တဲ့လမ်းကြောင်းလျှောက်တဲ့အခါမှသာတာဝန်မှာတည်တည်ခံချက်ရှိနိုင်တယ်။ကိုယ်ရည်မှန်ချက်နဲ့ဆန္ဒတွေကိုဖြည့်ဆည်းဖို့ပဲတာဝန်ကိုထမ်းဆောင်ရင်ဘလောက်အားထုတ်ပြီးဘလောက်ပံ့ပိုးပါစေဖခင်ရဲ့ဆက်ဆုပ်တာခံရပြီးစွန့်ပစ်ခံရမှာပါ။မှန်တယ်ရည်ရွယ်ချက်တွေနဲ့စမှတ်တွေကအရင်အရေးကြီးမှန်းသိရတော့တာဝန်မှာရည်ရွယ်ချက်မှန်ပြီးလမ်းကြောင်းမှန်မှသာတန်ရှင်းသောဝိညာဉ်တော်ရဲ့လမ်းပြမှုနဲ့ဖခင်ရဲ့လက်ခံမှုရနိုင်တယ်။ဟုတ်တယ်ကိုယ်တော်ဝင်အတွက်ချီးကျူးမှုအကုန်လုံးအမြဲယူခြင်းနေတာကိုမာနထောင်လွားတဲ့စိတ်ကြောင့်တွဲပန်းနဲ့မပူပေါင်းကျင်ဘူးသူများတွေအထင်ကြီးအောင်အလုပ်ကြိုးစားပြီးပင်ပန်းခဲ့ရတယ်ဘယ်အားထုတ်မှုကမှဖယားကိုစိတ်ကျေနပ်စေဖို့မဟုတ်ဘူးအားလုံးကကိုယ်ဆန္ဒတွေနဲ့ရည်မှန်းချက်တွေဖြည့်ဆည်းဖို့ပဲအလုပ်လုပ်ပြီးဆင်းရဲဒုက္ခခံလို့အမှုအရာတချို့စွန့်ဆောင်ရရှိလို့သူများသဘောကျလေးစားတာရပါမယ်အဲ့ဒီအတွက်အထိပ္ပယ်ကဘာလဲဖယားကမှတာဝန်ကိုအရေးချင်းပြည့်အောင်လုပ်ဆောင်တာမဟုတ်သလိုဖယားကိုလက်ခံတယ်ဆိုတဲ့သဘောလည်းမဟုတ်ဘူးနောက်ဆုံးမှမမှန်တဲ့လမ်းကြောင်းရှောက်မိလို့စိုးရုပ်တဲ့စိတ်သဘောထားတွေနဲ့ဖယားအိမ်တော်ရဲ့အလုပ်ကိုနှောက်ယှက်မိလို့ဖယားညှင်းပယ်ဆုံးပြစ်တာခံရမှာပဲမှန်တယ်ကျမတွေးမိတယ်အမဝန်နဲ့ပူးပေါင်းတာကတာဝန်မှာရှိတဲ့ကျမရဲ့အားနည်းချက်တွေကိုထင်မိစေမယ်ပေါ့သူကတင်ယူရာကိုအာယုံဆိုင်ပြီးလေးလာဖို့လိုလားသလိုကျွမ်းကျင်မှုကလည်းတိုးတက်တာမြန်နေ။ကျမကတော့မတိုးတက်ပဲ။ကို့အတွေ့အကြုံအပေါ်မှီကိုတယ်။ဒီတာဝယ်မှာကြာနေပြီဖြစ်ပေမဲ့ကျမကျွမ်းကျင်မှုကမတိုးတက်ဘူး။
လူတယောက်ရဲ့အတွေးနဲ့ယာတပညာတွေကအမြဲအကန့်အသတ်ရှိပြီးမပြည့်စုံဘူးကိုကိုကိုတိတဲ့လူတွေကတာဝန်မှာသူတို့ကိုသူတို့လက်လွတ်နိုင်ကြသလိုတာဝန်မှာကောင်းကောင်းထမ်းဆောင်ဖို့တခြားလူတွေနဲ့ပူးပေါင်းကျင်ကြတယ်ဒါရှိတဲ့နဲ့အသိစိတ်ပဲအတိကြပဲမာနထောင်လွားတယ်ကိုမန်နဲ့ထင်ပြီးဂုံလိုချင်တယ်ကိုကျိုးကိုမစွန့်ပစ်ချင်အမနဲ့မပေါင်းချင်ဘူးဒီအရာတွေကြောင့်အလုပ်ရဲ့တိုးတက်မှုနဲ့ရလဒ်တွေကိုထိခိုက်ရတယ်သူနဲ့စောစောပူးပေါင်းပြီးအချင်းချင်းကူညီခဲ့ရင်အလုပ်ရဲ့ရလဒ်တွေနဲ့တိုးတက်မှုကအများကြီးပိုကောင်းခဲ့မှာဟဲတုံးသက်လေးကျမကမာနထောင်လွားပြီးလူတဘာဝမရှိလို့ကိုကိုကိုပုံမုံပြီးကိုလုပ်ရက်တွေအတွက်နောက်နာရလေပဲဒီရွယ်ချက်တွေနဲ့တာဝန်တွေကိုမလုပ်ချင်တော့ဘူးဖယားရှေ့သွားပြီးတော့ဆူတောင်းတယ်ဖယားသခင်ကိစ္စတွေကိုကြော်ကြားမှုနဲ့အစဉ်အတန်အတွက်လုပ်ရင်တာဝန်ကိုရည်မှန်းချက်နဲ့လုပ်ခဲ့တယ်ဒီလိုမလိုက်စားချင်တော့ပါဘူးနောက်နာရချင်ပါတယ်မမှန်တဲ့ရွယ်ချက်တွေကိုစွန့်ပြီးတာဝန်ကိုကောက်ကောက်ထမ်းဆောင်ဖို့အမားနဲ့ပူးပေါင်းချင်ပါတယ်လို့အာမင်နောက်နေ့မနေ့ဝေးပြူခြင်းမှာဒီဖျားနှုတ်ကပတ်တော်တွေကိုဖတ်တယ်တမန်တရားကိုလက်တွေ့လှုပ်ဆောင်နိုင်တော်သူများသည်အမှုအရာများ၌ဖျားဤစိတ်စစ်ခြင်းကိုလက်ခံတာ၏ဖျားဤစိတ်စစ်ခြင်းကိုလက်ခံသောအခါသင်စိတ်နှလုံးအမြင်မှန်ရမည်အခြားသူများမြင်စရသာသင်လုပ်ပြီးသူတို့ဤချင်းမိုးလေးစားမှုကိုရလို့၏သို့တော်ဖျားစိတ်စစ်ခြင်းကိုသင်လက်မခံပါကသင်စိတ်နှလုံး၌ဖျားရှိသေးသလားထိုသူများမှာဖျားကိုကြောက်ရွံ့ခြင်းမရှိကြသင်ဤအကျိုးအတွက်အစဉ်မလှုပ်ဆောင်နှင့်တင်ဤကိုပိုင်အကျိုးစီးပွားကိုအစဉ်မစင်းစားနှင့်လူအကျိုးများတင်ဤသိက္ခာဂုံအစဉ်အတန်းကိုထက်မတွင်းနှင့်တင်သည်ပထမဦးစွာဖျားသခင်ဤအိမ်တော်ဤအကျိုးများကိုစင်းစားရမည်ဖြစ်ပြီးတင်ဤဦးစားပေးဖြစ်ရမည်တင်သည်ဖျားဤအလိုတော်ကိုအရေးထားသင့်ပြီးတင့်တာဝန်၌မစင်ကြဲမှုရှိမရှိတစ္ဆာရှိခြင်းရှိမရှိတာဝန်များကိုဖြည့်ဆည်းခြင်းရှိမရှိအစွမ်းကုန်လုံဆောင်ခြင်းရှိမရှိတင့်တာဝန်နှင့်ဖျားအိမ်တော်ဤအမှုကိုစိတ်နှလုံးအကျွင့်မဲ့ဖြင့်စင်ကြင်ခဲ့ခြင်းရှိမရှိတို့ကိုဦးစွာချင့်ချိန်တင်သည်ရှင်တို့ကိုတည်ထက်သွင်းစဉ်းစားရမည်ရှင်တို့ကိုတွတ်ဆလော့တင်ဤတာဝန်ကိုကောင်းစွာထမ်းဆောင်ရန်လွယ်ကူလိမ့်မည်တင်ဤအစွမ်းအစညံ့ဖျင်းပါကတင်ဤအတွေ့အကြုံပေါ့တန်ပါကအလုပ်တွင်မကျွမ်းကျင်ပါကအမားများအပြစ်အနာစာများရှိပြီးရလက်ကကောင်းကျင်မှာကောင်းမည်ဖြစ်တော်လဲတင်အကောင်းဆုံးအားထုတ်ပြီးဖြစ်မည်တင်လုံးဆောင်သည်များ၌တင်ဤတကူကောင်းဆန်သောဆန္ဒများနှစ်သက်မှုများကိုမဖြစ်စည်းပေဖျားအိမ်တော်အလုံးနှင့်အကျိုးစီးပွားတို့ကိုအစဉ်ထက်သွင်းစဉ်းစား၏တာဝန်ကိုကောင်းစွာထမ်းဆောင်ခြင်းမရှိနိုင်တော့လဲတင့်စိတ်နှလုံးသည်ပြုတ်ပြင်ပြီးဖြစ်၏။တမာတရားကိုရှောက်ဖွေပြီးတာဝန်ရှိပြဿနာများကိုလည်းဖြေရှင်းနိုင်သည်။တင့်တာဝန်သည်စံနှုတ်ပြည့်မီပြီးတင့်သည်တမာတရား၏စစ်မှန်မှုတွေဝင်ရောက်နိုင်ပြီးဤသည်မှာတည့်တည့်ခံခြင်းဖြစ်သည်။အာမင်။အာမင်။ဖယားနှုတ်ကပတ်တော်ကနေလက်တွေ့လှုပ်ဆောင်မှုလမ်းတွေ့တယ်။တာဝန်ထမ်းဆောင်ဖို့ကိုယ့်အကျိုးကိုလက်လွတ်ပြီးဖျားအိမ်တော်အကျိုးကိုစဉ်းစားရမယ်ကိုတိတ်ခါနဲ့အစဉ်အတန်ထိခိုက်ခံရပါစေအရေးကြီးတာကဖျားအိမ်တော်ရဲ့အလုပ်ကိုကာကွယ်ပြီးတာဝန်ကိုဖြည့်ဆည်းဖို့ပဲမှန်တယ်ရုပ်ရှင်အယောင်ချိန်ရမှာအမဝံကိုပါခွင့်ပေးတာကအလုပ်ကိုမြန်ဆန်ပြီးတိုးတက်စေမယ်မှန်သိတယ်အသိမဲ့ပြုတ်မခံရစေအောင်တော့အဲ့ဒါကဖျားအိမ်တော်အလုပ်အတွက်အကောင်းဆုံးပဲလေဖျားအလိုတော်ကိုနားလဲတဲ့နောက်မှာတမန်တော်လက်တွေ့လှုပ်ဆောင်ဖို့လုံးဆောင်မှုရခဲ့တယ်ချီကျူးခံရဖို့ကျမမစင်းစားတော့တလို့လူတွေဘလို့ထင်မလဲဆိုတာကိုစိတ်မဝင်စားတော့ဘူးတာဝန်ကိုဘလို့ဖြည့်ဆည်းပြီးဖျားကိုကျေနပ်စေမလဲပဲတွေးတော့တယ်ဖျားကျေးဇူးတော်ပဲအမဝံကိုရုပ်ရှင်အယောင်ချိန်တဲ့အလုပ်တွေကိုတာဝန်ခွဲဝေပေးလိုက်တော့သူကခက်မြက်မြက်ပဲသဘောတူတယ်မကြခင်မှာပဲအမဝံရဲ့အခြေအနေကပြောင်းပြန်ဖြစ်သွားတယ်အရင်လောက်မအားတော့တလို့အလုပ်ပုံနေတာကိုအောင်အောင်မြင်မြင်ရှင်းလိုက်ကြတယ်ဒါနဲ့ကျမအရင်စိတ်အေးလက်ကြီးဖြစ်သွားတယ်။တမတရားနဲ့တာဝန်မှာတွဲပဲ့ညီညီပူးပေါင်းတာဘလောက်ကောင်းမှန်းလဲသဘောပေါက်သွားတယ်။ကောက်လိုက်တာ။ဖျားကျေးစုတော့ပဲ။အကျိုးစီးပွားတွေကိုလက်လွတ်ပြီးတခြားလူတွေနဲ့ပူးပေါင်းတဲ့အခါတာဝန်တွေမှာဖျားရဲ့လမ်းပြမှုနဲ့ကောင်းချီးရှိတယ်။ဟုတ်တယ်။ခဏကြာပြီးတဲ့နောက်ကျမတို့ရဲ့ရုပ်ရှင်အယောင်ချိန်တာပြီးသွားတော့ပြဆက်တွေနဲ့ဂီတရုပ်ရှင်တွေကိုလုပ်ခဲ့ကြတယ်။ဒီအချိန်မှာကျမတွေးမိလာပြန်တယ်။ဒါကငါတာဝန်ယူလိုက်ရင်ချီးကျူးတာကိုဝင်းမြစရာလို့မှမဟုတ်ဘူး။အော်။ကြားဆက်တွေကရုပ်ရှင်တွေထပ်ပိုလွယ်တယ်။ငါအစွမ်းစားနေတဲ့ဆိုရင်တယောက်တည်းလုံနိုင်တယ်။အမဝံကိုပါဝင်ခိုင်းမှုမလို့ဘူး။ကြားဆက်တစ်ခုကအယောင်ချိန်ဖို့လူနှစ်ယောက်လိုရင်ငါအရေးချင်းမပြည့်မီတဲ့ပုံပေါ်မှာအားလုံးကငါ့ကိုလှောင်ရင်ကြမှာပဲလို့
အရာကိုတွေးမိတော့အမဝံကိုဂီတရုပ်ရှင်အယောင်ချိန်တာအတင်းလောက်ခိုင်းပြီးတဆက်တွေကိုကို့ဘာသာကိုက်တွဲခြင်းခဲ့တယ်။အဲ့ဒီအချိန်မှာကျမရည်ရွယ်ချက်တွေမှားမှန်းသိလိုက်တယ်။ကျမကိုကျိုးအတွက်ဆောင်ရွက်နေတော့မယ်။ဖះနှုတ်ကပတ်တော်တတိယတယ်။တင်းစိတ်နှလုံးတွေအစဉ်အတန်းနဲ့ဂုံကိုဆွဲလန်းနေစေဖြစ်လျင်ကြွားဝခြင်းနဲ့လေးစားမှုကိုရယူလိုစိတ်လွှမ်းမိုးနေစေဖြစ်လျင်တင်းတီတမတရားကိုမလိုက်စားတကယ်တော့မှားယွင်းသောလမ်းကြောင်းကိုရှောက်ဖြစ်၏။တင်လိုက်စားသောအရာမှာတမတရားနှင့်အတတ်မဟုတ်ပဲတင်ချစ်သောအရာများဖြစ်သည့်အစဉ်အတန်းနှင့်ဂုံဖြစ်၏တင်လုံးဆောင်သည့်မြည်သည့်အရာကားများတမတရားနှင့်ဆက်နွယ်မည်မဟုတ်မကောင်းမှုပြုခြင်းအစေခံမှုအဖြစ်အကျုံးဝင်လိမ့်မည်အာမင်ဖခင်နှုတ်ကပတ်တော်ကကျမကိုနိုးထစေခဲ့တယ်တကူကောင်းဆန်တဲ့အရာတွေကိုအမျက်လုခဲ့လို့တကယ်တိမ်ဖြင်းပြီးကိုကျိုးရှာခဲ့တာပါအရန်ဖောက်ပြန်ပြက်စီးခဲ့တဲ့အတွက်ကျမမုန်းမိသလိုမမန်နဲ့ရည်ရွယ်ချက်တွေကိုစွန့်ပြီးတမတရားကိုလက်တွေ့လှုပ်ချင်တယ်။ဒါကြောင့်ကျမနဲ့အတူပြဆက်အယောင်ချင်းရမှာအမဝံကိုပါခိုင်းခဲ့တယ်။အဲ့ဒီကလေးကအလုပ်တွေကိုတာဝန်ပေးဖို့အချိန်ကြတဲ့အခါအမဝံနဲ့ကျမအမြဲတိုင်ပင်ပြီးသူ့ထင်မြင်ချက်ကိုတောင်းခံခဲ့သလိုချီးကျူးတာတွေအားလုံးရဖို့အလုပ်အားလုံးကိုကျမလိုချင်တဲ့အခါကိုကိုကိုတတိရှိရှိစွန့်လွတ်ပြီးတာဝန်ရဲ့လိုအပ်ချက်တွေအလိုက်အမဝံကိုအလုပ်တာဝန်တွေပေးခဲ့တယ်။ဒီလိုလက်တွေ့လှုပ်ရင်းနဲ့အေဂျင်ပီစိတ်အေးလက်အေးဖြစ်ခဲ့ရတယ်။ဖះကျေးဇူးတော်ပဲဒီအတွေ့အကြုံကကျမရဲ့မာနထောင်လွှားတဲ့ရည်မှန်းချက်နဲ့ဆိုးရုပ်တဲ့စိတ်တဘောရကိုသဘောပေါက်စေခဲ့တယ်။တွဲပန်းညီတဲ့ပူပေါင်းဆောင်ရွက်မှုကတာဝန်ကိုကောင်းကောင်းဖြည့်ဆည်းရမှာအဓိကတော့ချက်ပဲ။တယောက်တည်းလှုပ်ဖို့ဆိုတာမဖြစ်နိုင်ဘူး။မှန်တယ်။လက်တွဲညီညီပူပေါင်းခြင်းအဖြစ်ပဲဖះရဲ့ကောင်းခြင်းနဲ့တန်ရှင်းသောဝိညာဉ်တော်ရဲ့လမ်းပြမှုကိုရနိုင်တယ်။ဟုတ်တယ်။ဖះကျေးဇူးတော်ပဲ။